ကျွန်တော်တို့ဟိုဟိုကလေကျွန်တော်တို့အရှိတ်ပိုင်းကဆော့နေတာမှမဟုတ်တာကိုးကွယ်နေတာအာမင်အရှိတ်ပိုင်းမှာဆော့နေမှာတိုက်တွန်းနေတာကိုးကွယ်နေတာကိုးကွယ်တာဟိုအစဟိုလူငယ်တွေဒီမှာအုံကလေးမတက်ရက်နေကြတဲ့ကိုးကွယ်နေတာအခုချိန်ထိဘုရားသခင်နဲ့ကျွန်တော်ကိုးကွယ်နေတာအာမင်ပွဲလုံနေတာလည်းမဟုတ်ဖြောဖြေးနေတာလည်းမဟုတ်ဘုရားသခင်တည်းဝိညာဉ်မှာတည်တယ်အာမင်အဲ့တော့ကျွန်တော်ကအကေမနော့အပိတ်ကလေးပဲလုံမှာဘုရားနာမှာယေရှုတင်ရအောင်အဖဖျားနှုတ်ကပတ်တော်အတွက်ယေရှုတင်နေဖဖျားမျက်မှောက်တော်အတွက်ယေရှုတင်နေဖဖျားကိုရောချစ်တဲ့သားသမီးတွေရောက်စီတိုင်းအတွက်ယေရှုတင်နေကိုရောအလွန်ချစ်ပြီးတော့သွေးတော်နဲ့ရွေးနှုတ်ကဲတင်ထားတဲ့သားသမီးရောက်စီတိုင်းအတွက်ယေရှုတင်နေကျွန်တော်တို့ကိုရောဖြောင့်မတ်ခြင်းကိုပေးသောကြောင့်ယေရှုတင်နေကိုရောအသက်ကိုပေးသောကြောင့်ယေရှုတင်နေကိုရောရဲ့ဖြစ်ရင်အားလုံးကိုကျွန်တော်တို့ကိုပေးလိုက်သောကြောင့်ကိုရောကိုယေရှုတင်နေယနေ့ဖဖျားကျွန်တော်အသက်တာကိုကိုရောဖဖျားရွယ်ထားတဲ့အတိုင်းတိမြင်စေဖို့ခံယူတတ်စေဖို့နားလည်တတ်စေဖို့ဉာဏ်ပညာပေးပါဗျာဖကြားယုံမဲမဟုတ်ဘူးယုံတတ်ပါမိအကြောင်းလဲယုံကြည်ခြင်းကိုကိုရော့စီယာပဲတောင်းပါတယ်ဗျာဘုရားသခင်နားလည်စေဖို့လဲကိုရော့စီယာဉာဏ်ပညာကိုတောင်းပါတယ်ဗျာတာသမီးရောက်စီတိုင်းအတွက်ကိုရော့ပြင်ဆင်တဲ့အရာဟာခဏကိစ္စမဟုတ်ပဲထာဝရတည်တဲ့အရာဖြစ်သောကြောင့်ထိုထာဝရတည်တဲ့အရာကိုပဲဆွဲလန်းလူချင်းမှတ်မောထိုရာထိုထာဝရတည်နေတဲ့ကိုရော့ရဲ့အသက်ကိုပဲကျွန်တော်တို့လူချင်းတက်ကြစေပါမည်အကြောင်းကျွန်တော်ရဲ့အသက်တာကိုအနိုင်ထက်တွေးဆောင်ပြီးပြုပြင်တော်မူပါသခင်ယေရှုနာမနဲ့ဆက်ကပ်ကြပါရစေ။အာမင်။နှုတ်ကပတ်တော်တစ်ပိုက်ဖတ်ချင်ပါတယ်။နှစ်ကောအခန်းကြီး၄၆ကနေ၈ထိဖတ်ပါမယ်။နှစ်ကောအခန်းကြီး၄အငယ်၆ကနေ၈ထိကိုရိန္သုဩဝါဒစာဒုတိယစာအောင် Second Corinthians Chapter 4 16 and 18 ဒီတမနော်ထို့ကြောင့်ငါတို့သည်အားလျော့စိတ်ပြတ်ခြင်းနှင့်ကင်းလွတ်ကြ၏ငါတို့ဤပြင်လူသည်ဖောက်ပြန်ပြတ်စည်းခြင်းသို့ရောက်တော်လဲအတွင်းလူမူကားတစ်နေ့ထက်တစ်နေ့ပြုတ်ပြင်ခြင်းကိုခံရ၏အကြောင်းမူကားလိုက်ဆိုရအောင်အကြောင်းမူကားမျက်မှောက်၌ထင်ရှားသောအရာတို့သည်ခဏသာပြည်၍မတင်ရှားသောအရာတို့သည်အစဉ်အမြဲတည်ကြောင်းကိုငါတို့သည်ထောက်ရက်ထင်ရှားသောအရာတို့ကိုမကြည့်မမှတ်ပဲမတင်ရှားသောအရာတို့ကိုကြည့်မှတ်ကြစဉ်အခါယခုခဏခံရ၍ပေါ့ပါသောဆင်းရဲခြင်းဒုက္ခသည်အတိုင်းထက်အလွန်ကြီးမြတ်လေးလံသောနေဆာထာဝရဘုံအတရေကိုငါတို့အဖို့ဖြစ်စေတတ်၏နှုတ်ကပတ်တော်လိုက်လံဆိုပြီးတော့လေဝန်ခံတဲ့သားသမီးယောက်ျားနိုင်မှာဖခင်ထင်ကောင်းကြီးရှိပါစေအာမင်အထူးသဖြင့်ဒီမှာဟိုဒီကနေ့ worship ဥဆောင်တာဆရာမြတ်သူတို့ဟိုဖခင်သားသမီးကျွန်တော်တွေ့တဲ့ခါဆမ်းမြတူကအကုန်တိမ့်ပိုက်တယ်ကွာ तू ကလေတိလားဘိတ်တိတ်လည်းရှိတယ်အဲသူတို့ဆိုတဲ့တချင်းတွေကကျွန်တော်ကတော့ဟိုးအရင်ကတည်းကကက်မှာကတည်းကလည်းတည်တယ်ဟိုရှေ့ကလည်းတည်တော့ဒါပေမဲ့သူတို့တီဆိုဟာလေလုယာကိုလေရှအောင်ကြိုးစားပြီးဆိုတော့ကွာသူတို့ဗမာလိုဆိုရနော်တော်တော်ကိုပင်မှန်တော့ပုံရတယ်အနာရောက်တော့လေသူတို့တကယ်ကြီးစုတင်တယ်သူတို့ဆိုတာပူရော့ချစ်စရာကောင်းတယ်နော်ဆိုတော့အော်ကျွန်တော်ကြည့်လိုက်တာသူတို့တီဆိုဟာလေလုယာအဲ့တခုပဲရတယ်လေသူတို့လည်းအဲ့နောက်ထပ်စာသားမရတော့ဘူးအဲ့တခုပဲရတယ်သူတို့ဆိုတော့တခြားများတဆိုတော့မလားလို့ကျွန်တော်ကြည့်မပနခါပြန်လာမလဲဆိုဒါပဲလာတယ်ကွာသူတို့ကလေဆိုတော့ဒါမဲ့သူတို့အားရပါရဖျက်ခင်မမတော်ချီးမွမ်းတာဒီတပိုက်လေးရတော့သူတို့တကယ်ဗိတ်သိရှိတယ်အာမင်အာမင်တကယ်ယေရှုတည်းနဲ့ဖျားရှင်ကောင်းကြီးချပေးပါစေဆိုတော့အဲ့ဒါဟိုပြောချင်တာကဒီကနေ့ဖျားသခင်ကျွန်တော်တို့ကိုဟိုတနေ့လုံးစကားပြောတယ်ဟုတ်မနေ့ကတည်းကနေဘုရားသခင်စကားပြောတယ်။ဒီနေ့တက်တဲ့တွေအားလုံးခံစားရလား။ဆရာကိုထွေးတင်တာလေကျွန်တော်ယုံကြည်တယ်ဟိုလူငယ်တွေလေဟိုဘက် English section ဖက်မှာသွားတာလေကျွန်တော်သားအမှသွားတက်နေတယ်ဒီလား။ကျွန်တော်သားအသွားတက်တော့ကျွန်တော်လေနင်းနားလေလို့လားလို့အမေကလေဖေနားလေပါတယ်တားအလုံးမညံ့မဟုတ်တားကိုတော့တော့ရောက်နေပါပြီဖေရတဲ့။အာမင်။အဲ့အဖော်ရရပြီးတော့လေတကယ်ခွန်ခဲ့ဘာတွေပြောလို့ဆိုသူကျွန်တော်ပြန်တက်သေးခံနေသလား။အော်ဟုတ်သားပဲမဆိုးဘူးကွာလို့ Praise the Lord ဆရာဆိုင်တဲ့တစ်ခေါက်လာတာတဲ့ဟိုမိတ်မဆက်ပေးဘူးတဲ့ကျွန်တော်လည်းပြောရလေ
Jangan dikalau tak apa le. Bapilah so, jangan memang mita su alang palal lo. Jangan mita su lay palal nai lo. Jangan mita su ne dilo emungili dilo mio ho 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 muda mian tema pawana. Tapi permau so unjai impiade. Amen. Jangan ya piatkan deh Yesus deh. Era jangan jangan alun cete jangan tiaw tido. Sendiri deh oleh teh Yesus deh. Tanya oleh Yesus itu, terus teh pure, terus lihat bawa malah pure. Bahannya tu apa pure ni? Dia orang leli seminya caw ni melasui, lagi dalam syahyuar eh. Ada siapa eh? Huma mita suri sabu suri teh eh wapiu cenoli, bagian ni laku lah. Di malasa siapa lah? Cenol tare di mana kubi bilah bala? Ada macam ni, tansi tak pure eh. Ini ni tu tanya tu siro, ada suruh lah. Terus. โหตาเย็นนี่เนี่ยมีตาซื้อหลุดตรุคันซาพี่รอเลยพี่รอตรุจนพระเจ้าจีซัสชื่อมันหลุดมีตาซื้อแล้วจีซัสเต็มตัวที่รุลาในพุทธเป็นเซมปีได้แค่มาชีได้ตาวชีได้ตัวอารมณ์แล้วแต่แกจีซัสเต็มเลยเห็นไหมจนว่าตุ้มยาตีอาจารย์เสียดีเวลาตัวเราตุ้มสนิบาดีละซาสันตุตัวเราตุ้มไม่มาบาดีละจนว่าเอ็งยันตัวเลยไม่มาเย่เช็ดเดือดสวยนัดเขาไล่ไปบาละตัวเลยคลีมาไปไม่ไล่โมโหปะกันเลยวิดงไล อยู่ตัวเตี้ยวแท้ตัวเนี่ยไม่ใจกูส่วนอเมริกาแล้วที่ไปเดี๋ยวละในยอดตัวมาไม่มาขอลาเลยงั้นรู้ภาษาไม่แม่งั้นรู้ขอเตะไม่แม่งั้นรู้กงไม่แม่งเนี่ยไม่มาขอลาเนี่ยเตี้ยวจะชอบตัวเราไม่ใจอยู่ดิตัวมาตีวิ่งงั้นไม่มาขอลูกไม่ยาราเลยจีสุดที่เขาโดนเลยตูลาเลยตูไล่ลาในเดือดจังแกจังตาอับอยู่ว่าดิละเตี้ยวหัวเราพับพิรุตตาลัวเมียวในทะเลลูกจ้อยไม่มาปลาลาลูเลยใช่ไหมดิละยังไงไม่มาปลา สุดจนตีลิฟต์มาเลยจนตีลิฟต์มาพูดจีนอะไรเลยล่ะจีลูกแม่จนตัวเองตาอาจีเด็ดดิล่ะจนพูดอะไรแต่เนี่ยพาตัวเองมาเลยลูกจ้อยไอ้ลับไม่ไหวย่าโซเสียอะไรเอาอยู่ละงาตาอาจีเด็ดลูกงาไม่มางาไม่อยู่เบไม่มาตัวอยู่มาเลยลูกจะดูอะไรเอเมน ยับบี้ตัวบี้แฟมิลี่ด้วยตลอดแต่ที่ขังกันเนี่ยยิ่งชูน่าตัวยาวเนี่ยสำหรับคนน่ะกับบาปเยอะสุดจนเราเนี่ยยิ่งมาบาปเชื่อเรื่องเลี้ยงลูกเยอะเลยที่นี่กางจีขันซาร์เรื่องเยอะเลยค่ะเสียกูทวีสาวิงอ่ะก็เลยก็จนเราอยากแสดงกางจีขันซาร์เลยสั้นๆเนี่ยพี่รอเลยคนน่ะเสียไปเลยแต่ไม่เนาะจนเราแท้สิเนี่ยจ้าละก็จนเราเสียเราสามุนดังแต่ฟุลกอสเปก้าเนี่ยมาพี่มา จันทร์รูปเปลี่ยนเปลี่ยนไม่สวยรูปท่ามุจิโก้เพื่อบิดอเลยเปลี่ยนเลยมุจิโก้สาเขตเสียไปเปลี่ยนนอเลยแต่จันทร์รูปลูชิมันนั้นพบปะวิพยาลูกแต่ลูกชิมันนับอยู่รับว่าคุณเล็กกับบ้านเนี่ยไปเสียเต็นท์นอเดฟูลกอสเปอร์กันเลยนี่อะไรมาต่อสิเดนี่อะไรมาที่พัดมาเลยเลยพัดมาเลยเสียเนาะจันทร์รูปยาวแค่บีเตะหัวแค่บีบีสรุปจันทร์นั้นก็ที่นี่เสียเนี่ยเลยจันทร์รูปถูกกว่าเลตเวบิดอเลยที่เต็นท์นั้นมาป่าวเองคุยอะไรกว่าพยายามจะจีด
င်းတော့တင်းတော့ပေါများဆိုရန်ကုန်မှာဆိုရင်ကျွန်တော်နှစ်ထပ်တောင်ဖြစ်တယ်လေနောက်ကျရင်နေရာမရဘူးအဲ့တော့ full gospel မှာတော့တောင်းအခုချိန်ကြီး worship မှာလည်းဟိုတကယ်ကိုဟိုကျွန်တော်တို့ပြောရင်တော့သူ့ဆီကနေထွက်တာတွေတိတ်များတယ်လေနောက် full gospel ကစံသာကြောင်းထွက်တဲ့သူလည်းတိတ်များတယ်ဆိုဆရာကြီးနဲ့ကျွန်တော်တို့ဆိုဒီနေ့လေဆရာကြီးနဲ့တွေ့တဲ့အခါဟိဟန်ကြီးလည်းမဟုတ်ဘဲနဲ့သူလည်းသူငယ်ကဲ့သို့ပဲဒီလားကျွန်တော်ပြန်မနိုင်ဘူးမနိုင်ဘူးဒီဆရာလို့ပြောရလေဟာဆရာဆရာလေပမာစကားကိုလေအလောက်ပြောတတ်တာကွာကျွန်တော်တကယ်အံ့ဩတာသိလားဒီဘက်ကဆရာရှိန်ကျွန်တော်ကဆရာဆိုင်ဆရာဆိုင်နဲ့ဆရာရှိန်ကိုသူပေါင်းပြီးတော့ဆရာစိန်နဲ့သူကပြောတာသိလားဟာကျွန်တော်ဒါဒါလည်းပညာတစ်ခုပဲเนาะကျွန်တော်တို့ကိုပူပေါင်းပေးလိုက်တာလေဆရာဆိုတဲ့တဲ့တခုကတော့ဗာလဲလို့ပြောရင်ဆရာဒီကနေ့ဗာကိုပြောပြရလဲဆိုတော့ဖခင်သခင်ကျွန်တော်တို့ကိုပေးလိုက်တဲ့ဖြောင်းမှခြင်းကျွန်တော်တို့အကျင့်ကြောင့်မဟုတ်ကျွန်တော်တို့ကောင်းမှုကုသိုလ်ကြောင့်မဟုတ်ကျွန်တော်လောက်ရကြောင့်မဟုတ်ဘယ်နဲ့ grace နဲ့ law ပေါ့နော်ခုနပြောတဲ့ဖခင်ပညာတရားနဲ့ Jesus တရားကိုရှင်းရှင်းလင်းလင်းဖြစ်အောင်ကျွန်တော်တို့ကိုလေလဲလဲပေးလိုက်တာကျွန်တော်ကအစအမဲကြီးပေါ့နော်ခုနအပြစ်အများဆုံးရှိတဲ့သူဆိုတော့ကျွန်တော်ဥစ္စာအကုန်လုံးဆရာရှိန်ကိုပေးပလိုက်တာဆိုတော့ဆန်ရှင်းနာနေပြီးတော့အကောင်းဆုံးအခါကျွန်တော်ပြန်ရတယ်ဆိုတော့ယေရှုခရစ်တော်နဲ့ကျွန်တော်အသင်းတော်တင်တဲ့ကျွန်တော်ကိုပုံဆောင်ပေးလိုက်တာဒီထက်ရှင်းတာမရှိတော့ဘူးကျွန်တော်လောက်ရတစ်ခုမှမပေါ်ဘူးအော်ဘုရားသခင်ယေရှုတော်တက်တက်ပါလားအာမင်
So the Canadian or let out. So General Young did take the name of Poe to Asaba, she did, not near she did. Amen. So take on it. See, I connect when I did at the chain, now something at the chain liga to no song or da toilet or the chain at Cupid, Arab, also critter attendant Shinchin Jong of your rapier. Amen. So General Piat Kimpin sent at the chain of a paimla. ကျွန်တော်နောက်ထပ်တိတ်ကြိုက်တဲ့သင်္တဘုတ်ကြီးမနေ့အစောကြီးတည်းကြားတဲ့ဆိုလဲကျွန်တော်ပိတ်ချင်တယ်ဆိုတော့ကျွန်တော်မနေ့ကဝင်ရတဲ့အစောလေးအဆုံးတက်မယ်မြန်မြန်ပြောမယ်နော်ဟိုမြင်းအောင်လဲရေးမယ်နည်းနည်းရေးတာကတချို့တွေကရေးလိုက်ပုံမြင်လို့လေမနေ့ကကျွန်တော်ကဒါကတိရောအခန်းကြီး၅အငယ်9မှာပါတဲ့သုံးပါသုံးပါသုံးပါတပါးဖျားမနေ့ကပြောတာသူကခမီးတော်သူကနှုတ်ကပတ်တော် God Spirit, မရှိမရှိနောက်တစ်ခါအဆုံးမရှိအဆုံးမရှိဆိုတာသူကပြောတာသူကအစမရှိမရှိနောက်တစ်ခါအဆုံးမရှိအဆန့်ကလေးကအစမရှိအဆုံးမရှိဆိုတာဒီထာဝရဖျားရပြောတာသူကကျမ်းစာမှာနောက်တစ်ခါအစနှစ်ခုတွေ့ရတယ်အစဦးနိုင်နှုတ်ကပတ်တော်ရှိ၏ဟောအစမရှိအဆုံးမရှိတဲ့ထဲမှာမှအစလာဖြစ်တာနှုတ်ကပတ်တော်သူကနှုတ်ကပတ်တော်ကအစဦးနှုတ်ကပတ်တော်ရှိတယ် နှုတ်ကပတ်တော်ဟာဖျားသခင်နဲ့တူရှိတယ်နှုတ်ကပတ်တော်ဟာဖျားဖြစ်တယ်ဆိုတော့ပထမအစအဦးတစ်ခုတွေ့ရတယ်ကပ္ပာဦးကျန်းကအစအဦးနဲ့ဓမ္မတက်ကအစအဦးကမတူဘူးကျွန်တော်ထင်နေတာကပ္ပာဦးကျန်းကအစအဦးကအစောမဲ့ထင်တာမစောဦးအစောတာကဓမ္မတက်ကျန်တဲ့ရှင်ယောဟန်ထေရပြောတဲ့အစအဦးကစောတာအစအဦးနိုင်နှုတ်ကပတ်တော်ရှိ၏ပြီးမှနောက်တစ်အစအဦး beginning ဆိုတာနောက်တစ်ခုရှိတယ်အဲ့ဒါဗမာလေးလို့ပြောရင်ကပ္ပာဦးကျန်းတက်ကိုပြန်သွားတာအစအဦးနိုင်ဖျားသခင်ဒီကောင်းကင်နေမြေကြီးကို ဖန်ဆင်းတော်မူဒါဆိုရင်အစအဦးနမျိုးရှိတယ်တခုကပါလဲဆိုရင်ဒီအစမရှိအဆုံးမရှိတဲ့အကန့်အသတ်မရှိတဲ့အရာကြီးအแทမှာမှာအစလာဖြစ်တာကနှုတ်ကပတ်တော်အရင်ဖြစ်တာအာမင်ပြီးတဲ့ခါကျမှအဲ့ဒီနှုတ်ကပတ်တော်ဖြစ်ဘလောက်ကြာသိနှစ်ပေါင်း 3000ကိုဖန်ဆင်းတဲ့ဒါကအစအဦးတစ်ခုဒါလည်းအစအဦးပဲတရားလဲအစအဦးပဲဒါမဲ့ဒီအစအဦးနှစ်ခုကလည်းနှစ်ပေါင်း3000ချီမကွာဝေးတယ်ဒါကျွန်တော်သိရမှာအဲ့ဒီအထက်ခါမှာကြာမှာအခုဗျာဒိတ်ကျန်း 22 ကအစာဖြစ်တယ်အဆုံးဖြစ်တယ်ဆိုတာပေါ်လာပြန်ရောအာမင်ဘာကြောင့်ကျွန်တော်ဒါကိုပြောလဲဆိုရင်ကျွန်တော်ဒီသင်္นานကောင်းစဉ်လေးပွင့်ပွင့်လင်းလင်းပြောရင်ကျွန်တော်လေးစေးရောက်မှဆရာကျော်ငါတို့ကောင်းစဉ်ဘာကြီးလဲပြောတော့သူကဗျာဒိတ်ကျန်း 22 ဆိုတော့ပြောတယ်အစအဦးဒီအမှုပြီးပြီးဆိုမှဟုတ်လားအေးဖျားသခင်မဆပါညံကုန်မှာကျွန်တော်ဒီမလာခင်အစ်ချစ်သွားနေတော့လေဟိုဒီဟာဒီပြင်ဆင်ဖို့ဘာမှမရှိဘူးကျွန်တော်တခုပဲယုံနေဝိညာဉ်တော်ကကျွန်တော်ထဲမှာအများနဲ့စကားပြောတယ်အာမင်ဒါကြောင့်ဒီမှာလိုအပ်နေတဲ့အရာကိုဖျားသခင်ကတိုက်ရိုက်စကားပြောနေတာဖြစ်တယ်ကျွန်တော်တို့ကအတုံးခံနေပဲဖြစ်တယ်ဆရာဘာပြောမလဲလို့ကျွန်တော်တိုင်ပင်ထားလည်းမရှ
sama tiada horat kutu. Pihak yang aku umpamkan itu tu abru umpamkan le. Soro mira migungu le. Siapa siapa jadi bab yang si le. Nelom yo pada ke yang mira te tugu capung ayat walau ni lah. So pihak yang balik lau ni le. Umpamkan tu balau le. Tu umpamkan balau ni le. Syashi long lau le. Tu mana? Elok yang si le siapa jadi bab. Jono le kecai le. Payah aje berusi lalu macam yang lawan, mian memikul mampu dia, amen? Mikul mampu awam, eh, macam jono jono mampu,
Eh no, pihak tengga pasien biro, kau nak biar ni, mana yang biar? Pihak tu yang acan si ko account tepora, tu ka si si mankan kuera, tu aku long season bibi. Eri season ni ayah ko account tepora, pun nak cepat doga luar. Eri account tepora biro ayah ko tesang biro aga wujud doga luar tu. So, kami ini lalu ini di nak hupa arabe, taro lalu ini di nak hupa arabe, wujud lalu ini di nak hupa apa arabe tuah, kue lalu meja, kue lain, tadi kan lalu makoroh, amen? Ini mah pihak kini, nampun cipta kena kami ini ini season ni ya aku taro cipta, takkan Yesus surat di, nuga badoga belu akang tepolusui, nuga badoga lu sati lah kena, hobi no, tuah memiyau, nampun cipta surat di maga memiyau. Memiara nan wujud ni, berulang soal, nak apa tu? Kalau miara orang tua, miara kan dah luar, mari nama labi town orang apa? Siapa ni lekar, jono tenduar eh, tua apa luar, lumiusi mahu tua, pihak kan pihak bahasa lah, amen? Pihak kan pihak bahasa, tapi tu luar eh, tu kubeh jono kuara, jono tu apa apa lumiusi para, tu jono apa lumiusi mahu, tapi tua bahasa soal. Luda betul, luda lusa di lakana. Belu kholas soi Yesus lu khola. Nama eri Yesus ga di dalam larakah, di nadaun dia ma palarama mahuda. Palarabo tu kuelu ma miara. Tua atema Emmanuel lah, siyo. Amen. Trita tujaro bongsi sing kolong anak gori apa mata kira. Kau ngem bongsi beli ya, pelenogu sunyi. Pengsi sen, aku tak hebat. Ludah lumiu labi labi me. Tu atema lan lasi ni dek kamiro ne winyan do. Kena cene nataun ya. Bah pengsi sen mema tak hebat. Tu atain lara. Tu jero tu khusi ni la. Amen. Eno, takkan Yesus di nama tu ludah. Tu apa lu kau teh pola? Pian lu kau berdoa. Tu apa lusa tikhana? Mene ya cene pola. Lusa tikhana. Nama ti. Nama ni ka pola le tikhana. Nama tu bahu lesu ini, simpian tamyau da, simpian tamyau de. Bi nama le tu bahu lesu ini, kau kini tercuar. Tasu ini, luda ane ini Yesus senara tua, lehku belu guare. Kau senta lain lehku besi de. Tukua bahle, lusati kane. Tasu ini, eri taku jensi ga, cenderuku tonten dirasi de. Amin. Cenderu tu lek pilih lupiyan. Balu pilih le sura ku minta potong ye cide. Pihak terkini cenderu ku lek pilih, terkini tu ye juga cah acu ku nyambi sentat de tuha pinjasi cide. Amin. Nomor ini tuah yungan yungji tu cide dah caca le de korai. Pacha le ni apa tu paman tu krian balu krian mangu tu mati. Yesus dah yungne balu yungne mangu tu mati. Belu yang mana tiu, belu siapa mana tiu, amen. Tapi ni, elok, tapi Yesus wah, lu sadi lah kanok. Di nama aga tuah, lu lube ni de tuah, lu dah bepi dek hajar lo, lu dah lube, kau ngem bondo kau tu kuma tu maju, tenet cina lube. Enam apa, curi a, macai caw li. Yesus lu bepi dek lu piang, Yesus ku payah bepi si cina, payah bad tu tuah, lu dah ke tu be, sini, pelau le lu piang. Pun pun lelaki tuai, ni ni bang tungse. Tungse kuai kaca mat tua, kau kena payah tak ke tu tu asal lelup doa. Tungse tungse kuai mat, tungse kuai berpayah payah kena ke tu tua, payah tak ke tu sih na, di nama luda ke tu sih na. Amin. Tungse kuai mat lu payah payah tak ke tu sih bima, emak bung tadi aku tadi lagi mak cara mak tika na, bima terjulur. Tungse nyawat ni mak, simpan tam nyawat, mana ada hidup lagi dah. Amen. Tapi, lu sahdi lakukan di depan engah cenderung aku bahagian nale dah nama te. Bahagian apa yang lu sesepi sete nene cenderung ale Yesus ku sesepi bi tulu lu sendal lu cenderung sendu yare suraku tetep yare fye de. Hallelujah. Bapa sila tua bapa biasa ngah lu tay ngah mesin bule tua ngah tema si de kamilon ye lu tay mesin de. Ngah bapa mana mesti, ngah bapa mana tiba dah, ngah kamera apa pihak pihak, ngah bapa mana tiba, ngah kamera aku mana pihak, ngah bapa mana lalu naik bulu tu pihak raga, tenet channel lalu pihak kita pihak jom patah nelayan, bapa mana lalu naik, tu tu, tu pihak kita kau channel aku mana pihak suyen, luda ni le, kata ina aku tanah ini, Yesus tak kau pihak le, I pihak, Yesus tu ye,
ตู้เยดิหนกบัดตอเยตะโกเนี่ยปะราบ่ฮู้ตู้อะแท้มาจิ้งหุดแต่ไอ้ดิขมี้รอเยตะโกเนี่ยตัวปะราฮาเลลูยาตู้หลุดาเช่นอ๋อบ่มามาตัดไหนหลุดาผิดเช่นบ่มาพะยาตู้อะแท้มาชื่อแต่ขมี้รอก็ตาเลยอลุไม่ลุผู้ส่วนเยชูหลุเวตู้จรเราแก้ตู้เวหน่าตัดเดต้อใส่ไล่หน่าอะลาละออมาต้อใส่จิไม่อยู่หงูละเดตู้หงูเดเยชูเมียจ่าดอมูอิ พยาบาลงูเสียจ้องสิเลยตะเกลุไอ้นั้นมาพยาเพียงซาลองเนี่ยพยาบาไปสานเสียหลูแล้วกัวอาเมนพยาพยาเลยเยชูอ่ะเลยพยาเพียงเลบมาเป็นมันมีไอ้เปียวนี่เสียล่ะมုံไดตะหลอกจะตุนเนี่ยเตร่อมั้ยตัวไอ้โหลกองโนบาผิดเลยหลูดาเสร็จๆไปผิดเลยโซโลชนะก็ดีน้ํามาโกหลูโลเปียวหินหลูโลไปเหมือนไล่บ้าจ้องไม่ปี้เตื้อหูเลยจนตะเนี่ยมาตั้วเลยไอ้หลู ပြီးတော့သူကတုံးနဲ့ခွဲကိုအမှုတော်မြတ်သူ့ရဲ့မင်းနစ်ထရီကိုသူကအမှစတော့တာဆိုလိုချင်တာကသူ့အထက်မှာရှိတဲ့ခမည်းတော်ကခိုင်းစေတဲ့အတိုင်းသူကအမှုစင်းလာတဲ့အမှုအကုန်ပြုတ်ဖို့အတွက်သူကမှာသူကစတော့တာပဲတုံးနဲ့ခွဲလှုပ်ထွက်လိုက်တာပြီးပြီဆိုတဲ့အခါကားတိုင်းမော်အသေးခံတယ်ဘုရုတွက်လည်းလို့ပြောရင်ဒီကနေ့ကျွန်တော်သင်ပြီးပြီကျွန်တော်လူသားအားလုံးအတွက်မိတ်ဆွေကျွန်တော်တို့အတွက်အာမင်အပြ
ကိုသူ့ဘော်တင်လိုက်တဲ့အခါမှာဘလောက်ထိသူယွန်းစရာကောင်းသွားတယ်လဲဒါဆိုရင်အဲ့ဒီအပြည့်အခပေးတယ်လို့ပြောရင်ဒါဆိုရင်ယေရှုကငရဲ့ငရဲသွားပေါ့ကျွန်တော်တနေရာမှာပြောတယ်ယေရှုငရဲကြသွားတယ်ဟာပါယေရှုငရဲယေရှုငရဲမသွားရဘူးလားယေရှုဖျားလေးဘာလို့ငရဲသွားမလဲ ယေရှုငရဲမတွိုင်းနင်သွားအာမင်ဒီမှာလဲကြာကြာမမေးမပြောချင်ပြောရင်ခဏနေစိတ်ဆိုးမှာဆိုလို့ယေရှုငရဲကြတယ်လို့ပြောလိုက်တာနဲ့လေဟာယေရှုငရဲကြတယ်ဒီလေငါတို့အပြစ်တွေအားလုံးအတွက်အပြစ်အခသေခြင်းဆိုသူသေတာလေသေတယ်ဆိုငရဲကိုပြောတာလေကြာတယ်ကျမ်းစာထဲမှာလဲပြောရလေငရဲတဲ့ကြာသွားဆင်းသွားလေ သူမကြိုက်ဘူးယေရှုငရဲတဲ့ကြာရင်ဒါဆိုရင်မင်းယေရှုငရဲမကြခိုင်မင်းကြငါတို့ကြာမှာဒါမဲ့ကျွန်တော်တို့ကိုစားယေရှုငရဲဒါမဲ့ကျွန်တော်တို့လူမျိုးထားတော်ရအထမှာလေယေရှုကငရဲကိုသွားကြသွားပြီမဲ့ तू ကငရဲခုနပြောနေတယ်အဲ့ဒါမှရှိတယ်စာတန်ရတကိုးတေချင်းတေမင်းရတကိုးချိုးဖက်ဖြတ်စီဖို့ तू ကဝင်သွားတာခတ်ပြီပဲသွားသုံးရက်တောင်နော်သုံးရက်တောင်သွားပြီးတော့ဟိုးနော်အေးလက်ထက်ကလေးကလူတွေအကုန်လုံးကိ
nak masih ada judul itu, saya halu meyau. Tunggu yang meyau dan ini yang sembian tamyau lah dekha Yesua. Di sini tu guru dekha kolong papi lor. Tapi sini tu nak tamyau betul lah dekha lupa dekha. Hallelujah, Amen. Ada Yesu dah matuan dekha yau macam ni judul yo. Hoi no. Saya perlu mula ni, elap jauh buat cium dia. Terus tu macam soyin ni, kau tu yang soyin pun yeji ya, amen. Saya perlu le, elap bantu ceno, mewah, nak jangan lama-lama ini, pilih mana, kau cium dia macam orang, nama, nenek, amen. Eno, di mana, bila kat tu jauh bising ni, sedang tamyau lah dek kah ma, tapi Yesus tiba kau pilih sedang tamyau lah tu, tua, di mana kau tua, di luar sura ayat divine body pih tua lah tua. Ini apa ni? Winyana ku kanda apa tu orang? Winyana kanda apa tu orang? Winyeng kanda apa? Divine body apa tu orang? So itu apa? Winyeng apa? Hode di kanda kan? Winyeng kanda. Biro kan? Noga pato kan? Noga pato time itu apa? Noga pato apa tu orang? Noga pato sura Yesus di apa apa time tu kongjian juro apa? Asal unai noga pato si sura di noga pato time Yesus yang nebelai dah, tama Yesus kan? Di bego yola dah kacau. Namio tu apa? Ajen pungsan yang nebelai dah di naku. Amen. Eno, tapi nak buat orang nak winyeng, how deh? Winyeng kanak kanak le, win. Tapi apa berulah so Yesus we. Tapi tu apa lo Yesus le so. Kau kena mayo, mici mayo, kata ino ayat aku, ngah yayubi. Tukuri, oksochen, ana, akonop jenya bi. Di mana ngah sonthara. Tapi di nama cara, sembian tamel laro. Aumian do Yesus itu abi. Payah atang jenya dia. Amen. Payah atau yang kongjian sih dah. Di ni ama cenderung yonali. Sembian tamyau lah deh Yesus gua yonali. Cenderung gak before cross lau pemahu, after cross nasi nali. Amen.
ဒါဆိုရင်အခုကျွန်တော်ယုံတဲ့ယေရှုကဘယ်လိုယေရှုလဲ။ကောင်းကင်ရောမြေကြီးရောခတ်သိန်းသောတကောအာနာအကုန်လုံးကိုပြန်ရယူတဲ့ယေရှုဖြစ်ဖို့မကဘူး။အဲ့ဒီအသွေးသားလည်းလေဒီဗိုင်းဘော်ဒီဖြစ်သွားတဲ့ယေရှု။အာမင်။ပြစ်မထားခဲ့ဘူး။အဲ့ဒီခန္ဓာကြီးလည်းပြစ်မထားခဲ့ဘူး။ပြန်ထလာတဲ့အခါနှစ်ခုစလုံးပြန်ပါလာတယ်သူက။အံ့ဩဖို့ကောင်းတယ်။အဲ့ဒီခါကျတော့ယက်40လည်းပြည့်ရောသွား
နှမျိုးနဲ့နော်ဒါဆိုရင်ဝိညာဏခန္ဓာဆိုတဲ့ယေရှုဆိုတဲ့ဒီမှာတန်ဖောက်ထားတဲ့အရာကအပေါ်မှာနေပြီးကျွန်တော်တို့ဘာလို့ဆိုအယ်ဘိုဂိတ်ဆိုတော့ကျွန်တော်တို့ရှေ့နေလိုက်ပေးနေတက်ပေးလိုက်ပေးနေတယ်ဒါမဲ့သူပြောတယ်မိမမဲ့ဖြစ်စေခြင်းကနင်တို့ကိုပြစ်မှတ်ထားဘူးငါအလင်းအမြန်လာမယ်လို့ပြောလမ်းပြောဘူးလားဒါဆိုရင်ဒီကနေ့သားတော်ရဲ့ကိစ္စတော့ပြီးသွားပြီနှုတ်ကပတ်တော်အနေနဲ့တရုပ်ဆောင်တာပြီးသွားပြီသူလို့ရမယ့်အလုပ်ပြီးသွားပြီအဲ့တော့ဘုရားဆင်းလာဆိုဝိညာဉ်တော်ဆင်းလာတာဝိညာဉ်တော်ဆင်းလာတော့ဒီနှစ်ခုရအပေါ်မှာထားခဲ့တာမှမဟုတ်တာသူကိစ္စတော်လည်းပါတယ်လို့အခုဝိညာဉ်တော်ကိစ္စကြတော့လေဝိညာဉ်တော်ကပြန်ဆင်းလာတာဆင်းလာပြီးတော့အခုဘာခေါ်ဆိုရင် church ဆိုတာအသင်းတော်ပေါ့တနည်းအားဖြင့်အသင်းတော်မကြာခင်ဒီမှာလာသိမ်းစီမှာ rapture ဒါဆိုရင်အခုကျွန်တော်ဒီမှာပေါ့ဟုတ်တယ်ဒီမှာဒါဆိုရင်ဒီနားမှာယေရှုကဘယ်လိုဆိုတော့ခုနဝိညာဉ်တော်အနေနဲ့ဆင်းလာတဲ့အခါယုံကြည်သူရဲ့အသက်တာထဲမှာယေရှုခရစ်ကိုယူခေါ်ဖိတ်လက်ခံတယ်လို့ပြောရင်နှုတ်ကပတ်တော်အဖြစ်တော့ဒီထဲမှာယေရှုကကျင်းဝတ်တာပေါ့အာမင်အဲ့ဒီမှာတစ်ကောအခန်းကြီး15 45မှာပါတယ်ရှေးဦးစွာသောလူအာဒံသည်အသက်ရှင်တော်တရားဖြစ်ရှေးဦးစွာသောလူအာဒံလို့သုံးတယ်လူလည်းသုံးတယ်အာဒံလည်းသုံးတယ်ဘယ်တော့ရှေးဦးစွာတုန်းကလူအာဒံဘာလဲဆိုရင်အသက်ရှင်သောတတဝါယခုတွင်ဆိုတော့အခုနောက်ဆုံးဖြစ်သောလူမပါတော့ဒီမှာတော့လူတစ်လုံးထည့်ထားတယ်နောက်မှလူမပါတော့နောက်ဆုံးဖြစ်သောအာဒံမူကအသက်ရှင်စေတတ်သောဝိညာဉ်ဖြစ်ဒါဆိုရင်ဟာလေလုယာဒီနားမှာကယေရှုကဘယ်လိုဖြစ်သွားလဲဆိုရင် तू ကအသက်ရှင်စေတတ်သောဘာကြီးလဲဝိညာဉ်ဖြစ်တယ် तू ကဒါကြောင့်ခုနဆက်ကနေရတဲ့တခြင်းကယေရှုအသက်နဲ့ရှင်ပါဆိုပြောတာယေရှုလို့ပြောလိုက်ရင်တချို့တည်းအခုချိန်ထိကားတိုင်ပေါ်လမ်းကြည့်နေယေရှုလို့ပြောရင်တချို့အသင်းလူအသင်းသားတွေကဟိုးနွားစောက်ခတ်ကိုတွားကြည့်နေယေရှုကအခုကားတိုင်ပေါ်မှာတန်လမ်းကြီးလည်းမရှိတော့ဘူးဂူထမ်းမှလည်းမရှိတော့ဘူးမရှိတော့ဘူးအခုအဲ့ဒီယေရှုကကောင်းကင်တက်ရုံမကဘူးနှုတ်ကပတ်တော်အနေနဲ့ဒီထမ်းမှလာပြီးတော့နေပြီးတော့လေနှုတ်ကပတ်တော်ကဒီထဲမှာလာနေပြီးတော့ယေရှုကအခုဘယ်လိုနဲ့လာနေလဲဆိုရင်အသက်ရှင်စေတတ်သောဝိညာဉ်ဖြစ်တာတော့သူကအသက်ရှင်စေတတ်သောဝိညာဉ်ဖြစ်ပြီးတော့ဒီထဲမှာလာနေနေတယ်သူက Christ in me ဆိုလာနေရလေဒါပေမဲ့တခါလေကျရင်ယေရှုလောက်တာကျွန်တော်နားမလဲဘူးဒါပေမဲ့ तू မာခဲ့တယ် तू ကငါသွားမယ်ငါသွားရင်ဝိညာဉ်တော်လာလိမ့်မယ် तू လာတဲ့အခါမှာငါလောက်ခဲ့တဲ့အရာအလုံးကိုနင်တို့ကိုအကျွင်းမဲ့မဖြစ်မလဲသင်ပေးမယ်ပြောပြမယ်ဟာလေလုယာဒါဆိုရင်ကျွန်တော်တို့အထက်မှာယေရှုရှိလားဆိုရှိတာပေါ့နှုတ်ကပတ်တော်ကဘယ်လိုနဲ့လာနေလဲဆိုရင်အသက်ရှင်တဲ့ဝိညာဉ်နဲ့လာနေတယ်အဲ့တော့အသက်ရှင်တဲ့ဝိညာဉ်ယေရှုကဒီမှာအလုံးလောက်တာကိုနားမလည်ရင်ဘုရုမရမလဲဆိုရင်အသက်ရှင်တဲ့ဝိညာဉ်တော်ကိုမရမှာလीဟာလေလုယာအသက်ရှင်တဲ့ဝိညာဉ်တော်ကအခုဆင်းသက်လာတာပင်တိကုတ်တွေနေမှာတမန်တော်ဝုဒ္ဓခန်းကြီးတင့်ငယ်ကတမန်တော်ဝုဒ္ဓခန်းကြီးနှစ်ငယ်တက်ကနေစဖတ်လိုက်ရင်ပင်တိကုတ်တည်းနေ့မှာဆင်းလာတာတွေ့ရတယ်။ဒါဆိုရင်ဝိညာဉ်တော်ကဘာလုပ်ဖို့လာတယ်လို့ပြောရင်သခင်ယေရှုလှုပ်ခဲ့တဲ့အရာအလုံးကိုရှင်းပြဖို့လာတာဖြစ်တယ်။ဟာလေလုယာ။အဲ့သခင်ယေရှုကရောအေးခမီးတော်စီမံထားတဲ့အရာအကုန်လုံးကိုအကောင့်ထည့်ဖို့သခင်ယေရှုအနေနဲ့အလုပ်လုပ်တာ။အဲ့လှုပ်ပြီးတဲ့အရာကိုယုံကြည်သူရဲ့အသက်တာထဲမှာလာပြီးထင်ရှားဖို့ဘုရားအလုပ်လုပ်လဲဆိုရင်ဝိညာဉ်တော်ကအလုလုနေတာဒါဆိုရင်တန်ရှင်တော်ဝိညာဉ်တော်ကိုကျွန်တော်မေးဖို့ပေါ့ခတ်တာတစ်ခါလေးကြာရင်ဝိညာဉ်တော်လို့ပြောလိုက်ကျွန်တော်ဟင်ငါတို့ကတော့ယေရှုပဲယုံတယ်ဝိညာဉ်တော်တွေပါလေလာမလုံနဲ့ကျွန်တော်ဘာနားလဲမသိဘူးသူ့ကိုလေဘလို့ရှင်းပြလဲမသိဘူးဒါဆိုရင်ကောင်းကြီးပေးတဲ့ခါခမီးတော်ဤချစ်ချင်းမြတ်တာတားတော်ရဲ့ကဲတင်ချင်းနဲ့ဝိညာဉ်တော်မပါဟာအလုလုမဟုတ်ဘူးလေကွာငါမရွဲ့နဲ့လေတဲ့အကယ်မှသုံးပါးတစုဖျားသခင်အလုလုပုံကိုနားမလဲလို့အဲ့တော့ဖျားသခင်ဘယ်လိုအလုလုတယ်ဆိုတာကိုကျွန်တော်နားမလဲရင်ကျွန်တော်ဘယ်လိုရှင်နေတယ်ဆိုတာမသိတော့ဘူးအဲ့တော့ယေရှုလို့ပြောရင်ဘယ်နာကိုသွားရှာနေတယ်လဲဆိုရင်ခုနပြောတယ်လို့တခါလာလဲဒီနာပဲပြန်သွားမမားတော့မမားပါဘူးဒီနာမှသွားဆိုတာလှုပ်ပေးပြီးခဲ့တဲ့အရာကိုပြန်ကြည့်တာလीအ
ဒါပေမဲ့အဲ့ဒီသခင်ယေရှုကအခုအဲ့ဒီတကားတိုင်းပေါ်မှာရှိတာမဟုတ်တော့ဘူးသခင်ယေရှုကသင်တဲ့ကျွန်တော်အထဲမှာလာရှိနေတာဟာလေလုယာပြောလိုက်ပါအထဲမှာရှိတယ်အာမင်အထဲမှာရှိတယ်သခင်ယေရှုလို့ပြောရင်နင့်ကကြီးကားတိုင်းတော့မတတ်မသိနေတော့နဲ့သူကပြန်နောက်ဆင်းလာပြီငါတို့ကအဲ့မှာတော့တော့သင်နေတယ်အာမင်သခင်ယေရှုလို့ပြောရင်ဒီထဲမှာဒါဆိုရင်ဒီထဲမှာသခင်ယေရှုကစကားပြောလာမပြောဘူးလားပြောတယ်
Tobi nale chen lare. Tobi lo. Teaching, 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 ya chen lare. Hallelujah. Ero, Pema loni lesson, Titema Bellonida. The King Yeshua Pema Bellonile, Titema. Belloni lesson to attention seat at the winning in a lanida. That's in two lanida. Piat King at John Tama Jayweta, Camido Alena winning. A hoop, no go batoile, attention seat at winning Pilai. National winning Ogale, winning, Pema la bouncing, General Atema, Brunella bouncing, winning Chet, Genonella bounded. Menaka Saku twitting it. จนหาวิญญาณဖြစ်တယ်လူဟာဝိညာဉ်ဖြစ်တယ်အေးမန်အဲ့တော့ဘုရားဝိညာဉ်နဲ့ကျွန်တော်တို့ဝိညာဉ်ကလေဘာဖြစ်နေလဲဆိုတော့သူဟာဆက်သွဲနေဟုတ်ပြီနော်ရှိလားမရှိလားလို့ပြောရင်တခြားဆန်နဲ့ချိန်ထိုးဆန်မလို့ကိုကိုကိုလေးတခုခုလောက်တော့မယ်မဟုတ်တော့ဘူးဆိုရင်ဝိညာဉ်တော်ကတတိပေးတယ်ဆိုတော့အထက်ကယေရှုကတတိပေးတယ်အော်တပမှာစမ်းစာမှာဖတ်တော့အော်တပမှာဖះစကားပြောတယ်ဟာလေလုယာ ပြန်ပြောမယ်နော်ပြီးကြောင်မကြည့်နဲ့နော်တေချာပြောပြန်တယ်ဖះပြောလားမပြောဘူးလားအဲ့ဒီခန်းစားရရင်သိတယ်ခန်းစားရတဲ့သူတခင်ယေရှုဒီတိုင်းမှာနှံဝိညာဉ်ကဲတော့ကိန်းဝတ်နေကြောင်သိတယ်လူကတခုခုဒီမဟုတ်တာလို့တော့မဆိုရင်မလို့ရဘူးလေလို့ဒီတိုင်းမှာချက်ချင်းသတိပေးတယ်ပေးလမ်းပေးဘူးလားဒါမဲ့လူကလေဇာတိအားကြီးတယ်ငါတီးခံ၃ခါရှိပြီ၃ခါတော့ကျွန်တော်ငါဆဲတော့မယ်အထက်ကပြောတယ်မဆဲနဲ့မဆ
第二，我塞了，没塞呢，塞了，没塞呢，咋着？塞了哟，塞了塞不哟，完了呢，对啦，塞不的，看那个皮鞋的看，塞没高，我塞了。一万多里，奶奶妈那边的，那么阿天里完了呢呀？得查的，俺说没阿天，得阿天嘛，也休息的。皮鞋的看细路，那阿天啊，奶奶很少呢，阿天完了的，所以得查比点薄那根。哎妈，俺老表爷，俺哩没人猜没，比我奶奶的孙了，把没背上嘛，就拿三大开呢。哎妈，那他年底了没有消息的，哎啦，哎喽，把起来老表爷，他姑姑没好大，培养大的米的，老米了没孙，我奶亲的地皮亲死了，啊，再得老猜，再得老别老表，哎老刚啥老刚，你差别没问你们去，哎啦，俺也讲嘛。塞比了，哎，路刚了，刚呢，把我呢，我们呢，有呢，哎，对查的没个也多嘛，个也加嘛，把嘛他们没呢，阿门。但是各个个送山路呀的，啊，别路比路表演，我打钱没是为人嘛，我呢真是的，所以把讲说，等他嘛，这因为你的耶稣个下标的路呗，你们后头路应该脱脱来，你后头路应该变回来来，耶稣阿老嘛熬，回来脱来路那样，隔离个那么好。多少钱嘛？你的，那么得一杯的，得一杯了，那么长远，大家为人老古，什么难事呢？为人老辛苦，没人事呢。所以，就那今天的表表现呢，也都话不说。他看耶稣啊，苦，家里嘛不好，刚给嘛不好，他看听的嘛。他们困难表了，第一波嘛，就那在六年掉啊，哎，他看到伊呢，哎，你那波 divine body 呀，罗，苦心的一波嘛，把六年说，好嘛哩，好嘛，三脚垫，三脚垫，好嘛。再抽你呗，哎，平安天好嘛，帮那个再叫你再抽你，他看耶稣阿平呐，好的，都再抽呗嘛，都也阿别的对，叫侬听嘛，看米吧呗，听嘛，叫阿对罗呗，不如老你来说 ，divine body 呢，耶稣阿哩阿婆嘛，信你来呗呢，但你讲都信了没？都信了嘛？哎 ，divine body 呀，讲信了嘛？我等于是不信了嘛？哎，你看讲哩 ，Jesus Christ 哦 ，Jesus 呢 ，Christ 呢，变宝嘛，你嘛信了的，哪个不多阿哩？阿里耶稣那边帮助多，底下那边淡嘛。他们多阿古不如他们拉你了，所以，只能他们拉你了哦。不如为你那拉帮手，只能为你那拉帮呢。哎罗，基督说的为人，我偏听多的卡，只能把把多了，是不是？把皮罗把了，所以，只能为人啊，都为人来帮你了。大家讲啥标的？要么写歌嘛，
ခရစ်တော်၏ဝိညာဉ်ကိုမရတော့သူမိဒီကခရစ်တော်နဲ့မဆိုင်အတိုင်းပြောလိုက်တာဟာလေလုယာဒါဆိုရင်ခုနပြောသလိုဆိုင်းရှိတယ်ဆိုရင်ငါ့မှာဝိညာဉ်ရှိတာပေါ့အာမင်ဒါဆိုရင်ရပ်ချပါမလားဆိုရင်ပါမှာပဲတေချာတယ်ဒါမဲ့တော့အဲ့နားမှာဒီလူတွေတိတ်ပြောတယ်အဲ့လောက်ထိပြောဟောပြီးကျွန်တော်တို့တချို့တွေရက်နေတာအများကြီးအပေါ်ရောက်ရင်လေစစ်စေးချင်းရှိတယ်ငါတို့ခရစ်တစ်တန်ငါးနှစ်ဆက်တော့မှာငါ
ဒါဆိုရင်တချို့ကလေလူဆိုတာမပြည့်စုံလေဝိညာဉ်ကကဲတင်ချင်ကြရင်မလားအေးဒါဆိုစိတ်ကလေပုတ်တတ်တယ်ဆိုတော့မင်းပဲထိပုတ်မှာလေဘာကြောင့်လဲအပေါ်မှာအပြစ်တင်မှာနော်အပြစ်တင်ချင်းနဲ့ကင်းဖို့လိုတယ်လေခန္ဓာရောဟိုစားတော့စားရပါကွာအေးဒါမဲ့မစားတဲ့ခါရှိတယ်ပါကွာဒါမဲ့မတတ်နိုင်သေးဘူးလေကွာခန္ဓာကိုလည်းအပြစ်တင်ချင်းနဲ့ကင်းအောင်အပေါ်မှာခန္ဓာရောစိတ်ရောဝိညာဉ်သုံးခုစလုံးကိုအပြစ်တင်ချင်းကင်းအောင်လေဘာကြောင့်ယေရှုကြွလာပြီးတော့ကျွန်တော်လာတိမ့်စီးတဲ့အခါမှာငါတို့ခရစ်တော်ယေရှုခရစ်တော်ကြွလာတဲ့အခါမှာတဲ့အပြစ်တင်ချင်းကင်းအောင်ဒါဆိုရင်ဘယ်အချိန်မှာလုပ်ရမလဲဆိုရင်ဒီကနေ့ကျွန်တော်တို့ဆရာကုထွေးတင်တဲ့အတိုင်းပဲသာဝရကာလအတွက်ကိုအခုခဏဆိုတဲ့အချိန်မှာယူရတာဟုတ်လားမဟုတ်လားအခုခဏဆိုတာယူရတာဒါကြောင့်ခုနကျမ်းပိုက်ကိုပြန်သွားခြင်းနဲ့သူကဘာပြောလဲဆိုတော့ခုနယခုမျက်မှောက်ထင်ရှားသောအရာတို့သည်ပြန်ပြောရအောင်မျက်မှောက်ထင်ရှားဆိုမြင်ရတဲ့အရာပေါ့ထင်ရှားဆိုမြင်ရတဲ့အရာခဏတာတည်တယ်ဘယ်လောက်လဲခဏ temporary ပဲခဏဒါမဲ့မထင်ရှားသောအရာတို့တည်တဲ့နှစ်ကောအခန်းကြီး၄ခုနနှစ်ကောအခန်းကြီး၄79မှာရှိရပြောနော်ထင်ရှားတဲ့အရာဆိုမြင်လို့ရတဲ့အရာအဲ့ဒါဘာလို့ပြောဆိုလောကလောကကဘာလို့ဆိုရင်ခဏပြောကြည့်အောင်ခဏဒါပေမဲ့မထင်ရှားသောအရာတို့သည်ဆိုတာကမထင်ရှားတဲ့အရာမမြင်နိုင်ဘူးလေအဲ့ဒါဝိညာဉ်ဝိညာဉ်အရာကြတော့မထင်ရှားတဲ့အရာကအစဉ်အမြဲတည်ကြောင်းကိုဆိုရင်ဒါဆိုရင်ထာဝရပေါ့အစဉ်အမြဲတည်ဆိုထာဝရဒါဆိုရင်ခဏနဲ့ထာဝရနှစ်ခုအခုတွဲနေလားမတွဲနေဘူးလားတွဲနေလားမတွဲနေဘူးလားထင်ရှားတဲ့အရာကဒီခန္ဓာကြီးမဟုတ်ဘူးလားမြင်ရတဲ့လောကရမှာကြောင်းနေတာဒီကင်မရာမှာလာနေတယ်3-4ရက်ဆိုခဏပဲလေးပြီးတော့မှအာမင်ခဏဒါမဲ့မထင်ရှားတဲ့အရာကျတော့ဝိညာဉ်မဟုတ်ဘူးလားအာမင်ဒီခဏဆိုတဲ့ဒီကင်တဲထဲမှာလေးလာနေပြီးတော့သာဝရဆိုတဲ့အရာကြီးကိုကျွန်တော်တို့အခုသိနေကြတာလေဟာလေလုယာသာဝရတည်မဲ့အရာကြီးကိုကျွန်တော်တို့ကပြောပြီးပြီဟိုလောကအရာတွေလက်ပြဿနာတွေလာမပြောနဲ့အေးကွန်းဖြတ်ပါဆက်လေးဖြတ်ပါဟိုအရက်ဖြတ်ပါဆိုတဲ့ဟာလောက်ဟောမဲ့နေရာမဟုတ်တော့ဘူးခုအာမင်ဒီတင်နာဒီတင်နာကရွေးထားတဲ့ကောင်းစင်က very high အာမင် update ပဲအဲ့ဒါတော့အာမင်အဲ့တော့ဘာလဲဆို eternal နဲ့ဆိုင်တဲ့ဥစ္စာကျွန်တော်စမ်းပိုက်ပြန်ထိုးပေးမယ်ဆိုမထိုးပေးဘူးနှစ်ကောအခန်းကြီး၄အငယ်69ဆိုမထင်ရှားသောအရာတို့ဆိုတော့ဝိညာဉ်ဒါဆိုရင်ကြည့်နော်မျက်မှောက်ထင်ရှားသောအရာကခဏမထင်ရှားသောအရာတို့အစဉ်အမြဲတကြောင်ငါတို့ဒီထောက်လက်ဆိုနှစ်ခုကိုထောက်ခိုင်းတာဘာလဲဆိုရင်ခဏနဲ့ထာဝရကိုဘာလုပ်ခိုင်းလဲထောက်ထားရမယ်ဆိုအဲ့ခဏနဲ့ထာဝရကိုဘုရားဘာလုပ်ထားလဲဆိုရင်တွဲထားတာအခုဒီနေ့မှာထာဝရရထားလားရထားတယ်ဒါပေမဲ့အခုခဏမှနေတာဟုတ်လားမဟုတ်လားဒါဆိုရင်အခုနှစ်ခုလုံးတွဲထားတာပေါ့ပြန်ပြောမယ်တွဲထားတာကိုခွဲရင်လဲမားတယ်တွဲထားတာကိုပူးလိုက်ရင်လဲမားတယ်တွဲထားတာကိုကျွန်တော်တွဲပြီးရှင်းတတ်ဖို့လိုတယ်ပြန်ပြောမယ်နော်ဆရာတွဲတာကိုခွဲတယ်ဆိုတာဘာလဲလို့ပြောရင်တချို့ကလေဝိညာဉ်ပဲဝိညာဉ်ဆိုတာထာဝရတခုပြောလိုက်တော့ထာဝရပဲခဏကိစ္စလာမှပြောနဲ့စိတ်ဝင်စားဦးစာလည်းမချက်ချင်တော့တပြက်စီလည်းမလဲချင်ဘူးအဲ့ခဏဖယားကြောင့်နဲ့မှာတော့မျက်မှောက်တော့အကုန်ကြီးတကယ်ရောက်တာထာဝရတော့ okay တယ်အိမ်မှာအိုလည်းမလျှော့ချင်းသမီးဟင်လည်းမချက်တခုပြောလိုက်အဲ့ဒါခဏပါအဲ့ဒါလောကအရာတွေငါစိတ်ဝင်စားဦးလောကရီအခုပဲသူဖျားဖြစ်တော့မယ်တိုင်းရှင်းလားမရှိဘူးလားအေးအိမ်မာလေးဘာမှမချက်မပြုတ်မလျှော်မဖို့တပြက်စီတော့မလဲချင်းဘာကြောင့်လဲအဲ့ဒါလောကအရာရီအဲ့ဒါဘာနဲ့တူလဲဆိုရင်ခွဲပလိုက်တဲ့လူနဲ့တူတယ်တချို့တရားလေဖျားဆိုရင်မစင်စားဘူးဟေးဦးမတောက်မှတီလာဆောင်တယ်တိလာငါနင်ဘယ်တော့ပဲဖျားဖျားပြောပဲငါပဲရှာကျွေးနေတာအဲ့တော့လေအလုံးအလုံးမြင်ရတဲ့အရာပဲလို့တာတွတ်တွတ်တွတ်ဟဲ့နင်းဥစားစားမရသေးဘူးနင်းဥစားမမြင်ရအောင်ဒီမှာတကယ်တော့ဒီမှာ
So tu apa lalu ni lesro li? Niapa ayah ni betul apa nanti ni deh? Payah tu apa jauh lama saya muncau. Pasang ya pula senama, lupa orang kongkong di kongkong sah, niar eh ya tu eh cusa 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 cusa, bunyi ya cina, paham apa mesiu? Ada bahannya tu, kuehan itu. Tercucu cara ni, kuehan macam kuehan pula itu, begini mana cina saya saya monotetia hot, wing wingat lebih buat, belum pula tila, kemana tuan lima kaisa, pihak kian tidak kali do tuan lima, betul dia nengan dah kain udah cima li. Nengan dah kain dia kama, lainnya, hula mula. Di mana lainnya lulu mian itu? Hula mula, pincang kaya dia ni, ni dekiran cuy, ni berduma ni lemah jai pun ni. Ni ane kobi lah, bimak dia macam, soya yeset. Elo tua, matua kama si ane khusyron ni, dikini kobi ngaruk. Jangan romah nengah. Ero, perhatian kongji piang ni. Sudang pi bau, matuah kan sudang yang, kemana lembut dua ni tua. Perhatian sudang kena, puwi tu. Punah leh ompi omeh yang gomali. Saya alam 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 yang, canda da, canda da yang bertinggal mata nai. Hobi no, ngaya jam lelu jangan ompi bau leh nau leh. Aku alam ompi lelu tadi dah polum jono no. Aku ompi la, aku ompi omeh yang gomah jangan tengok saya lelu do. Fun fair lor deh, fun fair so siang buat lor mula. Siapa, ngaruh saya ngaku kongji pe sudang pe bang. Eh, hobi sudang pe. Ah, jangan lor siang leh dia dah me. Tubunui, tubujo, siang kau suai, kau bo, watachen, amechen, kare ngatamen ne, yang mana le? Biar dia kongji pe bo sudang ba, okay. Biar saya le. Siapa, jangan lor saya ni lah sudang pe bang. So terus saya bang bang sudang pe so. Jangan lor apa sanksi le? Tertang bo ngaguin, ada le. Beri terhal, beri terhal biro. Tertangbo, wang-wang kuingili wuai biro. Eh, kakak-kakak tuan ni beru. Elu pilih, eh kuinga beri kanggo sud tuan, eh beri mana tuan ama. Elu tuan belu sud tuan kena suin. Pihak tu kuinga masa bu pilih tuan kang masa bu beri ku kangin teman tak cengam biro. Tuh beru masa mi ang sud tuan beba. Sensasi, tu mahu dah lupa tuan. Pupi lor, payau kongji pebo sedang kahine. Erah pude mari kor. Tu mian tama yone, tu tama jine ngaruh le pude khalas si de kue de khalas si lam siu la. Upa mana mbiyo cinglo, nenep biyo ada mian napi ane bi. Hala mau la, erah balu la suen, erah pude usa. Payat kene tuet haraku mbuyau, tuet haraku le mbuyau. Bahne balu suen, kanane thaura. Tapi ada, elu dua dah kamera. Tinjau ayah dugu macam mama pe, macam tinjau ayah dugu cima sen kalu jauhin. Kena suragu mewi bene, tawra suragu cibi jualai dek kamera. Tasyen winjem bo. Kena rollinga ni tercakung atau tercakung pelu play ma, ni orang ngah oblay ma. Tapi mau bajang la suri tawra o cibi jual dek ha, doh kaya udah li, pelu doh kaya udah. Aku ngajak, aku ngapio terlebih ngapah apa yang mepiona, tiap malah tu malu ni mapo, tempat di mana? Tawra aku apa biasa, kau lupa. Tadi saya nataiin tu alai pa, tercah saya nata pepa lepi alai pa, sura gu nataun daga tawra segali. Tapi kena jero bapsi tu alai lupa yang, kena gu maci be tawra cibi es segali nataun layo, bayar le saya. Jaku kena kanya yu, po pato sinye cint doka doka jauh lah mizau lah. Tu mahu kuli, tu ni rabi ngah jen cahsana. Tapi meli ngah tawrau cilai lu, kena ro. Ah, kanzare ngah gu ngah show dua dulu be. Atuh dipen lemia ma pihat dah dah mewali. Kalau mau lah lemia cint pihat tikan le lewali. Berdua tawran le berdua kena le romati. Ero, bapa cint, siapa cint, doka di. Atainte, atuhe mahuda. Atainte, alonjimya lelando, nisa thaura pungdigo ngaru apu pesetai. Hallelujah, amen. Tasyuin cino ada dama. Kenapa thaura tuelam tuelula? Macam ni bahuyi dale, lungeri nu bahuyi le. Kenapa tasyuin le? Loka, loka ni tadi tuhcine. Loka atain dale lume, loka atain sheme, loka ni amat atain ngaru yes le lude tasyuin. Thaura ngaru show mano.
ဒါပေမဲ့ထာဝရတို့တွေ့လိုက်တဲ့ခါမှာသူတို့နဲ့ငါတို့မတူတော့ဘူးအဲ့ဒီခါကျတော့ဒုက္ခရောက်တယ်လို့ပဲဘာကြောင့်ဆိုသူတို့နဲ့မတူရင်နတ်နာပဲပြရတယ်လို့သူတို့နဲ့ပဲဘောင်မဝင်တော့တယ်လို့တော်တော်လေးတဲ့အဲ့ဒီအရာကဘာလဲဆိုရင်နှိမ့်စထာဝရဘုံအသေးကိုငါတို့အဖို့ဖြစ်စေတယ်တဲ့ထာဝရကြိုင်အကုန်လုံးသိမ်းပါဟာလေလုယာဒါကြောင့်ကျွန်တော်ခဏကိစ္စကိုမယူနဲ့ထာဝရကိစ္စကိုယူတတ
in me le da mae tua for me so a shi di le tua in me bi ma paw ma pe yu tua in me christ in me be christ for me christ through me tong khu shi de tua tacho a ba na ba yat le so in me na ma ba yat ne for me yan ba lou pe le so tua plus and minus a ti for me ma shi de tua tu ba lou le so yin chano a twet chano ma lou nai de a ya ko lou nai aung tua khwan a the bi de amen chano ma chit nai mu no chit nai aung tu a chit the bi de ho bi no chano na ma ma kaung mu no ai ma kaung naw tua a nau phe plai de pi tu na a paung ko chano na ma the bi de chano ma phyaung ma chin ko phe plai bi tu ye phyaung ma chin ko the bi de chano na ma tan shin ko phe bi lo tan shin chin ko the bi ni de be chain lou le so yin through me ဒီမှာလုံနေတာနေ့တိုင်းလုံနေတာမနဲ့မိုးလင်းတာနဲ့ဒီအထဲကနေပဲလုံပေးနေတာဘာလို့ဆိုရင် for me လုံပေးနေတချို့လဲ for နဲ့ကိုမပြီးနိုင်တော့ဘူးတေးတာသွားတာ for နဲ့ပဲသူလုံပေးလိုက်ဖះခွန်အားပေးလို့အောင်မြန်တာဖះခွန်မပေးငါ through ကိုထပ်မထွက်လာဘူး amen ပို့ဆိုတာ in me နဲ့ပဲကျွန်တော် for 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 နေအတန်ဒီငါကြီးပဲလုံနေတာ amen ပေါ်လူကဘာပြောဆိုငါသေးပြီတဲ့သို့တော်ရှင်သေးတယ်တို့တို့ဆိုတော့ငါကိုယ်တိုင်ရှင်တာမဟုတ်ဘူးတဲ့ဒါဆိုရင်အထက်မှာ for me ကယေရှုကရှင်ပေးနေတာပေါ့အာမင်အဲ့ဒါခါကျဘုံကဘယ်တက်ထွက်လာဆိုရင်သူသူ့နာနေပြီးတော့ထွက်သွားတာသူကဒါဆိုရင်ဖခင်က inside out လေသူကအထက်ကနေဝိညာဉ်မှာကယ်ယုံမကဘူးနော် in ကနေပြီးတော့သူက spirit ကနေပြီးတော့လေဝိညာဉ်ကနေပြီးတော့စိတ်စိတ်ကနေခန္ဓာမှာပေါ်လာတာတချို့ဆိုရင်တရားတော်ဟောဆရာမလို့ညနာကြည်တန်နဲ့တင်နင့်တွေ့ရင်လေစိတ်ချမ်းသာတယ်နင့်အတန်ကြတာတရားမဟုတ်နော်နင့်အတန်ကြရင်ငါတကယ်ပျော်တယ်တိလာနင့်ကိုတွေ့ရတဲ့လွတ်မြောက်ခြင်းရနေတာနင့်တရားတော်မဟောသေးဘူးအာမင်နင့်နဲ့တရက်ခွဲနေလေငါတအားလွမ်းတာပဲရှိလားမရှိဘူးလားသူတရားမဟောဘူးသူကလေပြုံပဲပြန်လိုက်သူဖြစ်နေတာဘုရားသခင်ရဲ့ဖိတ်သိပ်ဖျားသခင်ဘုံကအထက်ဖြစ်နေတာအခုကမတွေ့လိုက်နဲ့တွေ့လိုက်ဝေဝေးရှောင်အဲ့ဒီကောင်ကြီးဝေဝေးရှောင်ပြဿနာကောင်လာပြီဝေဝေးရှောင်မတူဘူးဘာကြောင့်လဲဆိုရင်ငါကြီးကြီးပဲရှင်နေလို့အာမင်ငါကြီးကြီးပဲဘာလုပ်နေလဲရှင်နေတာငါကြီးပဲရှင်ငါမျက်နာပေါ်လာတယ်လေငါကဘုရားဆိုစာတန်လေအာမင်ရုပ်ကြည့်တာနေစာတန်နဲ့တူတာဟုတ်လားဆိုတော့ကျွန်တော်ကဘာပြတ်မလဲဆိုရင်ဒါဆိုရင်ဘာလို့လဲသခင်ယေရှုကိုကျွန်တော်အထဲမှာကျမအထဲမှာနေ့တိုင်း in me ပြီးပြီဆိုရင် for me ကိုတော့ for me ကျွန်တော်မရှိတဲ့ plus လုတ်ထက်ပြီကျွန်တော်တို့မှာမကောင်း minus လုတ်ပလိုက်ကျွန်တော်မှာ plus လို့လာလို့ထက်နေ့တိုင်းထက်ကိုတော့ခရစ်တော်ထက်ကိုတော့ပဲရှင်ကိုတော့ပဲရှင်ကိုတော့ထက်ကျွန်တော်ရဲ့ဝိညာဉ်မကောင်းကျွန်တော်စိတ်မှာလည်းကိုတော့နဲ့ပဲပြည့်ကျွန်တော်ခန္ဓာမှာလည်းကိုတော့နဲ့ပဲပြည့်အဲ့ဒါဆိုရင် through ဆိုတာလေရှန်ထွက်လာတယ်Hallelujah. အဲ့ဒါကအမြင့်ဆုံးမှာပြန်တန်းနေတဲ့သူတွေပဲဖြစ်တယ်။သူတို့သမီးတွေအလွန်လှပပြီးတော့နင်တို့ခရိယန်နဲ့စကားပြောတာတကယ်ပျော်တယ်ကွာ။နင်တို့နဲ့အလွတ်လွတ်ရတာတကယ်ပျော်တယ်ကွာ။နင်တို့ကြည့်လိုက်ရင်တကယ်ငြိမ်သက်ချမ်းသာတယ်ကွာ။ခရိယန်တွေကလေဖခင်နင်တို့တွေကတိတ်ထူးဆန်းတာတိတ်ထူးခြားတာတရားလည်းမဟောဘဲနဲ့နော်။ဘာဖြစ်လို့လဲ။နင်တို့စကားပြောတာတောင်တိတာတယ်။မြန်မာပြည်မှာကျွန်တော်အများကြီးခံစားရတယ်မျိုး။အထူးဖြင့်ကားငားတဲ့ခါလေแท็กซี่ไปตั้วมั้ยเออ3ช่องตั้วมั้ยครับเนี่ยเท่าไหร่เท่าไปมั้ยอ๋อ2500ตะๆๆๆตะบ้อกลางแหละตะบาลุลุเลยตั้วมั้ยจนเป็นอุษาจนคริยันเอ้อล่ะจောက်นี่มาบาผิดโหลเลยคุณเนี่ยรู้คริยันเนี่ยสกาပြောได้เนี่ยตึกติตาเลยตะยาเราไม่ฮอดีฮาเลลูยาอะกูอ่ะจ้างสาอุ่พื้นไปแล้วนิงกันฮอดได้เยชูชิดเด้ပြောมาตั้วถ่าทูชินเลยล่ะตะชู่อ่ะဘာဖြစ်လို့လဲဆိုရင်တအားဟောလဲမမယုံဘာကြောင့်လဲဆိုရင်နင်က for me မအလုပ်မခံတာအာမင်
in me ဆိုတာယေရှုယုံနာနဲ့ in me ဖြစ်ပြီလေဒါမဲ့ယေရှုရှိပေမဲ့ယေရှုရှင်ခွင့်မပေးထားဘူးငါကြီးကြီးပဲရှင်တယ်ဆိုရင်ဒီနေ့ခုနပြောတဲ့နောက်ဆုံးစစ်ဆေးမဲ့ဖျားသခင်ပြန်လဲလာရင်စစ်ဆေးမဲ့အရာကြီးတွေ့စရာရှိနေတယ်ဆိုတော့မနေ့ဖန်မှကျွန်တော်အကမန်အောက်မှာနောက်ထပ်တစ်ပုံရှိသေးတယ်9နိုင်ထူသွားပြီရပြီ9နိုင်18မိနစ်ရှိသွားပြီဆိုတော့ကျွန်တော်ဘာကိုပြောချင်လဲလို့ပြောရင် true ဆိုတာလေကျွန်တော်အထက်ကနေပြီးတော့ကိုတော့ကဖြတ်နှမ်းပြီးတော့ရှန်ထွက်သွားတာကအမြင့်ဆုံးသောဖျားရဲ့ကွဲကွာရာဌာနတော်မှာနေတဲ့သူတွေရွှေလင်းရုံလိုမျိုးပြန်တန်းနေတဲ့သူတွေဖြစ်တယ်။အာမင်။ဆရာရွှေကိုကိုရွှေဆရာရွှေဦးတို့အဲဖတ်ကသူတို့တချင်တဲ့ပုဒ်ဆိုတာကျွန်တော်သိတဲ့ဘောကြတယ်။ဆရာကိုရေးရေးသွားတာထင်တယ်။ဆိုဝေဟင်မှာပြန်တန်းတဲ့ရွှေလင်းရုံလိုကျွန်တော်တို့ကအထက်မှာဟုတ်ပြီနော်။ဖျားသခင်ပြုတ်ပြင်ခြင်းကိုခံယူလက်ကျွန်တော်အသက်တာမှာတည်တင်းတည်ပြန်ဖြစ်ကြစေဖို့အတွက်ကျွန်တော်အားလုံးကိုမတရက်ဖို့ခဏဖိတ်ခေါ်လိုပါတယ်။မေဆွေခဏနဲ့ထာဝရနှစ်ခုတွဲနေတယ်။အာမင်။ဘာနဲ့ဘာနဲ့တွဲလဲ?ခဏနဲ့ထာဝရ။သင်ဟာခဏကိုကြည့်ပြီးအသက်ရှင်နေတာလား?ထာဝရကိုကြည့်ပြီးအသက်ရှင်နေရလား။ခဏကိုဦးစားပေးတဲ့သူလား?ထာဝရကိုဦးစားပေးတဲ့သူလား?တနည်းအားဖြင့်လောကအရာကိုကြည့်ပြီးလောကနဲ့တူချင်နေလောကတိုင်းရှင်ချင်တဲ့သူလား?အထက်အရာကိုကြည်ပြီးအထက်အရာကိုပူဇော်ပေးရှင်နေတဲ့သူလားအထက်ကိုရွေးတဲ့အခါမှာတော့ဒုက္ခရောက်လိမ့်မယ်ဟုတ်တယ်သူတို့နဲ့မတူတဲ့အတွက်ကြောင့်ငါတို့ဒုက္ခရောက်လိမ့်မယ်သူတို့အရာကခဏပဲခံရတဲ့ဆင်းရဲခြင်းဒုက္ခဖြစ်တယ်ဖခင်ရဲ့ဘုန်းတော်ထာဝရငါတို့ကိုပြင်ဆင်ပေးတယ်ခဏလေးမျက်စိမိတ်ကြရအောင်ဖခင်ကိုတော့ကိုကြည်စူးပြင်ပါကျွန်တော်တို့ဟာထင်ရှားတဲ့အရာခဏသာတည်တဲ့အရာထဲမှာကျွန်တော်တို့ကိုရှင်သန်နေကြစေပေမယ့်ထာဝရဆိုတဲ့ဝိညာဉ်အရာကိုပဲဆွဲလန်းကြစေဖို့ကြည်မြင်တတ်စေဖို့ရယူတတ်စေဖို့ရွေးချယ်တတ်စေဖို့ယနေ့ကျွန်တော်တို့ကိုတုံ့ပြန်တော့ကြောင့်ယေရှုတင်ပါတယ်အဖဖခင်မျက်မှောက်တော်မှာကျွန်တော်တို့ကိုးကွယ်ကြပါတယ်ဖခင်ဆက်လက်ပြီးကျွန်တော်ရဲ့အသက်တာထဲမှာကိုတော်ဝိညာဉ်တော်အားဖြင့်ပဲဆက်လက်အလုပ်လုပ်ပါသခင်ယေရှုဖခင်အသက်ရှင်တဲ့ဝိညာဉ်အဖြစ်ကျွန်တော်ထမ်းမှာကိုတော့အလုလုပေးတော့ကြောင့်ယေရှုတင်ပါ။တာ၍နားလေသဘောပေါက်ပြီးတော့ခံစားတတ်စီဖို့ကျွန်တော်ကျွန်မအရောက်စီတိုင်းရဲ့အသက်တာထမ်းမှာကိုတော့ရှင်တော်မူပါ။သခင်ယေရှုရဲ့နာမ၌ဆုတောင်းဆက္ကအနံ့ကြပါရဖခင်။အတော်လေးကိုပြဲ။အတော်လေးကိုပြဲ။Lend all my sins in it all. We need me, yes. Down we go, yeah. Down we go, yeah. Get a mercy when you're not. Lend all my sins in it all. We need me, yeah. ထာဝရတည်တဲ့အရာကိုကျွန်တော်တို့မျက်မှောက်ပြုကြရအောင်ထာဝရတည်တဲ့ဝိညာဉ်အရာကိုနှုတ်ဝါရဲ့သို့ခြင်းကျွန်တော်ကိုစောင့်ခြင်းတော့ကျွန်တော်ဝါရဲ့ပြည့်ပြည့်စုံခြင်းကိုလုံးရာကြောက်စောင့်မျိုးရုံးလုံးကျွန်တော်ဤငယ်ဝခြင်းYeah.
The King is eternal.